သတင်းမီဒီယာစာနာဇင်းလောကမှာနှစ်ရှင်လာများထင်ရှားတဲ့ပုံကိုတူကိုအခုလိုပြန်ကြားရေးဝန်ကြီးဌာနကိုတာဝန်ယူတဲ့အတွက်ကျွန်တော်အထူးပဲဝန်တာပါတယ်အဲ့တော့ဆရာဒီတစ်နှစ်ခွဲအတွင်းမှာကျွန်တော်တို့သတင်းမီဒီယာလောကဆရာဒီပြန်ကြားရေးဝန်ကြီးဌာနဖွံ့ဖြိုးတိုးတက်အောင်ဆရာဘာတွေများဆောင်ရွက်နိုင်ငံတလဲတိပြစီခင်ဗျာအဓိကတော့ဝန်ကြီးဌာနအနေနဲ့ဒီအစိုးရဘိုင်းကတိုင်းပြည်အတွက်ဆောင်ရွက်နေတဲ့ဆောင်ရွက်ချက်တွေပေါ့နော်ဒါတွေအများသိအောင်ပေါ်ပြတယ်ပြီးတော့အများပြည်သူကြားဖြစ်ပြနေတဲ့သတင်းတွေကိုအများပြည်သူရောအစိုးရဘိုင်းပုဂ္ဂိုလ်တွေရောသိအောင်တော့ကျွန်တော်တို့ပေါ်ပြပေးတာတစ်ခုရှိတယ်နောက်တစ်ချိန်ထဲမှာပဲကျွန်တော်ပြည်ကြားရေးဝန်ကြီးဌာနသည်ဒီမီဒီယာလောကဖွံ့ဖြိုးတိုးတက်ရေးအတွက်လည်းတာဝန်ရှိတဲ့ဝန်ကြီးဌာနဖြစ်တယ်ဖြစ်တဲ့အလျောက်အဲ့ဒီအစိတ်ပိုင်းအတွက်ကျွန်တော်တို့ဆောင်ရွက်တာတွေလည်းရှိပါတယ်အဲ့တော့အဲ့ဒီအတွက်ကကျွန်တော်တို့ဘာတွေလုပ်သလဲဆိုရင်သတင်းမီဒီယာအဖွဲ့အစည်းတွေသတင်းမီဒီယာကောင်စီအပါအဝင်ပေါ့နော်မီဒီယာအဖွဲ့အစည်းတွေနဲ့အပူတွဲပြီးလှုပ်ထားရှိပါတယ်ပြင်ပနေပြီးတော့မြန်မာမီဒီယာလောကဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်ပေးနေတဲ့နိုင်ငံတကာအဖွဲ့အစည်းတွေရှိတယ်သူတို့နဲ့ပူးတွဲဆောင်ရွက်ထားတယ်လည်းရှိပါတယ်အဲ့တော့ဘာတွေလုပ်သလဲဆိုတဲ့ဟာမှာတိတိကျပြောမယ်ဆိုလို့ရှိရင်ဥပမာကျွန်တော်တို့ဒီပြီးခဲ့တဲ့တစ်နှစ်ခွဲကပေါ့နော်ကျွန်တော်ဒီနေရာအစရောက်ခါစားလောက်မှနေမယ်ဒီချက်ကသတင်းမီဒီယာသမားတွေပြောတဲ့စကားအရဆိုရင် access to information ပေါ့နော်တင်ရရှိရေးတင်ရရှိရေးဆိုတာသတင်းပုဂ္ဂလိကမီဒီယာတွေအနေနဲ့အစိုးရပိုင်းသတင်းတွေကိုရရှိဖို့ခက်ခဲတယ်လို့ဆိုတယ်ဆိုတော့အဲ့ဒီအတွက်ကိုအဆင်ပြေအောင်ဆိုပြီးကျွန်တော်တို့ဒီဝန်ကြီးဌာနအသီးသီးမှာပြောရေးဆိုခွင့်ရှိသူတွေခန့်အပ်ဖြစ်ဖို့ကျွန်တော်တို့ဒါဝန်ကြီးဌာနတွေနဲ့ဆွေးနွေးတိုင်ပင်ပြီးကျွန်တော်တို့ဆောင်ရွက်တယ်ပြီးရင်တော့အဲ့ဒီဝန်ကြီးဌာနအသီးသီးဟာပြောရေးဆိုခွင့်ရှိသူတွေရွေးချယ်ပြီးတဲ့အခါမှာအဲ့ဒီပုံကိုယ်တွေနဲ့မီဒီယာတွေနဲ့ကျွန်တော်တို့မိတ်ဆက်ပေးတယ်အဲမိတ်ဆက်ပေးတာအပြင်ကိုဒီသတင်းကျွန်တော်တို့ပြောရေးဆိုခွင့်ရှိသူတွေကိုမီဒီယာနဲ့တွေ့ဆုံရင်ဘယ်လိုထိတွေ့ပြောဆိုသင့်တယ်ဘယ်လိုပဲပုံပြောဆိုခြင်းအပြင်မိမိဌာနအကြောင်းကိုလည်းပဲဒီအများသိအောင်ပေါ်ပြနိုင်တယ်သတင်းမီဒီယာသမားတွေကိုလည်းဘယ်လိုကူညီနိုင်တယ်ဆိုတော့အနေထားတွေကိုသိရှိအောင်ဆိုပြီးတော့လေ့ကျင့်သင်ကြားပေးတာလည်းလုပ်တယ်ဗျတခါကြကြည်မြန်မာပြည်နဲ့ပတ်သက်တဲ့တရင်ကဥစော်ထေတို့တမရယုံကလည်းထုတ်တယ်ဆရာတို့ရှီကလည်းထုတ်တယ်ဆိုတော့အဲ့ဒါဟိုကျွန်တော်တို့အဓိကအပြင်ပြည်တွင်းပြည်ပဟိုတရင်အချက်လက်တွေပေးနေတာဆရာတို့ရှီကလားတမရယုံကလားဟုတ်ကဲ့အဲ့ဒါကတရင်ထုတ်ပြန်ရေးဆိုတဲ့ဟာကလက်တလောဖြစ်လာတဲ့တရင်တွေပေါ်မူတည်ပြီးပြန်ပြီးတော့ရှင်းလင်းထုတ်ပြန်တဲ့ကိစ္စတွေကိုခုခါမှာဒီကျွန်တော်တရင်ထုတ်ပြန်ရေးကော်မတီဒီအထူးသဖြင့်ဒီကျွန်တော်ရခိုင်ဒေသသတင်းတို့ဘာလို့လို့ sensitive ဖြစ်တဲ့သိပ်ပြီးတော့တိုင်းပြည်အတွက်ရေးကြီးတဲ့သတင်းမျိုးတွေကိုကြတော့ဒီသတင်းထုတ်ပြန်ရေးကော်မတီကနေသတင်းထုတ်ပြန်လိုက်တယ်ထုတ်ပြန်တယ်ဆိုမှလို့ဒီသတင်းဆက်လက်ဖြန့်ချီတာတွေဒီကျွန်တော်တို့ရဲ့မီဒီယာတွေကနေပြီးတော့ဖြန့်ချီတယ်ကျွန်တော်တို့ website မှာတင်လိုက်တယ်ကျွန်တော်တို့ရုပ်သံမှာတင်တယ်အရင်လိုလို့ရှိရင်ကျွန်တော်တို့ဒီ breaking news လို့ဟာမျိုးနဲ့တင်တာရှိတယ်သို့မဟုတ် crawler နဲ့ပြေးပေးထားတယ်အဲဒီအနည်းဆက်ဆုံးသတင်းကြေညာချိန်မှာထည့်ပြောတယ်အဲသတင်းစာတော့နောက်နေပေါ့နော်အဲအဲ့လိုလုပ်ပါတယ်ဆရာလည်းဒီနှစ်ပေါင်းများစွာအရင်စာနာသင်းလောကဖြတ်တန်းခဲ့တော့ဆရာဟိုတုန်းကသတင်းစာတွေနဲ့အခုသတင်းစာတွေနဲ့ရှင်းလိုက်ချင်းဟိုတင်ပြပုံတော့ကျွန်တော်ပြီးတော့ဆရာဟိုမင်းမြတ်ချင်းနဲ့ပထမဆရာအတုံးနှုံးနေရဟိုဆရာလည်းသိပါတယ်ဆရာတို့ဟိုဘာသာပြန်လာတာပဲဆရာစာဝေါ်မှာဆရာမြန်မာလိုရှိပြီးသားဝေါ်ဟာရတွေကိုအခုအင်္ဂလိပ်လိုတုံးဆွဲနေရအဲ့ဒါဆရာဘယ်လိုမြင်လဲဟုတ်ပါတယ်အဲ့ဒါတော့ကျွန်တော်တို့ပြဆောစောကစာပေနဲ့ပတ်သက်လို့ကျွန်တော်တို့စီမှာပြောမှဆိုစာပေဝေဖန်ရေးပေါ့ဗျာဟုတ်ကဲ့စာပေဝေဖန်ရေးကတော်တော်ပျောက်တယ်လို့ဖြစ်နေအရင်တော့ကတော့စာပေဝေဖန်ရေးကတော်တော်ပြင်းပြင်းထန်ထန်ရှိခဲ့တယ်ပေါ့နော်တော်တော်တက်တက်ကြွကြွရှင်းရှင်းတန်တန်ပေါ့ဗျာဟုတ်ကဲ့အချိန်ကောင်းကောင်းနဲ့ရှိတယ်အဲ့ဒါကြီးကလုံးလုံးလျာလျာနှီးပါလောက်ကိုပျောက်ကွယ်နေတယ်ပျောက်ကွယ်တဲ့အခါကျတော့ဆောစောကကိုမောင်စိုးပြောတဲ့အကြောင်းအရာမျိုးလေးဝေဖန်ထောက်ပြတာဒါကိုအရေးကြီးပြောတာဆိုတာမရှိသလိုဖြစ်နေဥပမာဆရာမောင်ခင်မင်တနုဗျူဟိုတယောက်လောက်ပဲတင်းတင်းရှားမြင်ရတယ်သူကတော့အတုံးတုံးမှားနေတာဘယ်ရာတွေကဘာညာဆိုတာသူပုံမှန်ရေးသားပြီးတော့ပြင်ဆင်ပေးနေတာမျိုးရှိတာပေါ့နော်ကျန်တာကတော့ဟိုအဲ့ဒီလိုပါပဲနည်းနည်းလွယ်တကူအဲလောက်ထားရရှိတယ်ပြီးတော့အင်္ဂလိပ်စကားလုံးအတုံးတုံးတွေကိုလွယ်လွယ်ကူကောက်တုံးတော့ပေါ့ဗျာဟုတ်ကဲ့ဒီဆရာမလေးကျွန်တော်နည်းနည်းလေးပြောပြရစေဟုတ်ကဲ့ဆရာအဲ့တော့ဇာပိုင်းမှာဒီကျွန်တော်မြန်မာဆွေဆုံးကျန် revise လောက်ထားရယ်ပြီးတဲ့နောက်ကျွန်တော်တို့စာအုပ်တရာမြန်မာစာအုပ်တရာပေါ့ဗျာအစီအစဉ်တစ်ခုကျွန်တော်လုပ်နိုင်ရှိတယ်မြန်မာစာအုပ်တရားဆိုတာ volume အတွဲတရားပေါ့ဗျာအစာအုပ်အတွဲတရားမြန်မာစာပေမှာဟိုခက်စောစောပေါ်ကစားကနေစပြီးတော့ဒီ20ရာစုအကုန်အထိတွဲမှာရှိတဲ့စာပေတွေရဲ့လက်ရွေးစဉ်စာအုပ်တွေကိုစုစည်းပြီးတော့ကျွန်တော်အုပ်အတွဲတရားအုပ်အတွဲဆိုတာရိုးရိုးစာအုပ်ပါဠိတွေမဟုတ်ဘဲနဲ့ဆွဲဆောင်ကျမ်းလောက်မထူသေးတော့လဲအဲ့ဒီနှီးပါးလောက်ရှိတဲ့ခန့်ညာညာဒီချုပ်လုပ်ထားတဲ့ပြင်ဆင်ထားတဲ့အဲ့ဒီစာအုပ်အတွဲတရားပေါ့နော်ဒီမြန်မာစာပေ
အော်အော်တွေ့တယ်အဲ့တော့လူငယ်တွေလူလတ်တွေများစားပေးဖို့နည်းနည်းလေးရှေ့ရောနော်တည်ကျင်တဲ့နန်းနန်းဆက်ဆက်လေ့လာကျင်တဲ့လူတွေအတွက်ကိုဒီစူးစီးပေးထားတယ်ဆိုတဲ့သဘောမျိုးပေါ့နော်မီဒီယာလွတ်လပ်ခွင့်အခုဘယ်လောက်ရှိပြီလို့ပြောလို့ရအောင်လဲဆရာမီဒီယာလွတ်လပ်ခွင့်ကိုအပြင်တိုင်းတန်တဲ့ဟာတွေတော့ရှိတာပေါ့ဗျာခံနေသိတဲ့အတိုင်းကျွန်တော်တို့မနေ့ကတည်းကတက်လာလို့ပြောတော့ပေါ့နော်တက
kan media ni lupa ya, no? Okay. Lulu la jeda biasa ni ni relu jenar mien ya. Okay. Ha, dah mesti ulas sura si le, pasi ke le sura sazarua cawasau gaji si ke le. Okay. No, cawasau gaji aro ti le time sazar piat naik si ke le. Aro cawasau gaji di, toga malu apa ni di. Sanazin lula kau handa pihen le, dahsi ni jangan pihen di tetapi di tawon sih le pogure tu le, makau mu sura dahgu, wangun biru aku pihen lagi tu jang, cawas jauh gaji diro, nari sosial lu biasa naro masih ro. Amagaya. Okay, oh amagaya me, oh belu a masainya lu soale, daya mete masainya lu ane, wembi dia suara ru baru, lalu meyara usoye, oh asulai, uilai, tu maten dene tu jang mulu, cungne lu ane wembi ro. Di tu suatu hari suami re, lalu mesti dah usah mungkin naik dua ribu ya, pira na, amakan yang ribu ya, terjaga, no? Elu jauh ni jauh, tu baru, oh, banyak banyak kalau, jangan media tu mah, jangan malah pure meja yang jilid sih, tiba lima, mian itu dah se tetap muda, yang tu aja bila, no? Oh, di jaga pira kisah suhnya, siaru dia ni bila, oh, naik no, time kan jauh ni lah, siaru tanah sih dia bila di, atau lagi di, naik kan kasan itu biru ni bila, no? Kau main biru aja, tuh. Tapi di bawah ni macam orang tu, ini lah. Oh, longjong ini jauh lah ram tu. Lu la la, oh, dia wen wen lah ni, bizarre wen lah ni, terin rau di sebaro. Dan langsung bi dua ni terin rau. Seru, oh, lu la la, oh, tua bo tu, oh, kaya kaya sih lah. Lu bo. Jono nang le dalam doh, bi dua terin rau garo. Kau season aku tuan ni masuk tuan lalu, ya ni lalu jono ni mana tuan le tuan le, kau kemana suruh le, ayuh jauh dekat mana, jono ro season bira mahu pernah tu bahatu jauh si bira dengan jono tu dia tu mahu le. Okay, tapi dengan ni aku jarang, aku semua saya, dengan tayar mobil mah, nenek ni dengan dia tu tuan lagu MPP, ya juga MPP, pina mah tuan lekah jono, handa le, tu hal le si ni jah. Sebab sura mu jenaruh mienya dali. Sebab saya, elok saya, aku saya di wenji dalam yudai cima. Tadi media loka, yang semua letekade, pobi lola bi dua debi lo, sepion lo yam lah. Si yang semua letek mana, nampak seni mana, di jenaruh sabi sisi jodeng bilai dek boleh. Okay. Sabi sisi jodeng bilai dek, cinga sabi jenaruh ah. Lo lalat, to cenderu jilu talu, yang lalat lo cenderu amien aja. Tapi malu, yang nawa cung cung nongere, seinesi ni tu cung mulu, duriya tido, degi relax macam sih kau. Tiba semua telarai cingmaro, sesuatu ada, mnyai relax pi doa biro, lo lo cuchu, ye dah aja lo cenderu amien aja. Jila degi jira ba. No, semua ni pada lo buiwan ye dah lari, amnyai ba, kian tu balik ba. No, yang nawa telah musi ba. Erah, cenderung ni ya, letu amian ya sura, pobilu lala lelu, soga mabo. Tapi malu, bapie dekcok malu lafu bapie pibu nyamshu le amira, joso ni nai nali, joso weban ni rabo no. Okay. Ah. Siapa tu? Mian itu macam.